အခက်ခဲသည်အောင်မြင်မှုဤလေကားသာဖြစ်သည်စာရေးသူလကီသူလပြီးပင်ရေးသားသည်အခက်ခဲသည်အောင်မြင်မှုဤလေကားသာဖြစ်သည်စာရေးသူလကီသူလပြီးပင်ရေးအခက်ခဲမရှိသောလုပ်ငန်းဟူ၍မရှိပါအခက်ခဲဟူကြိုးစားသူသည်အောင်မြင်မှုတဆင့်တိုးသည်လုပ်ငန်းရည်ရွယ်ချက်ကိုတည်ရှိပြီးကြိုတင်ပင်စင်လေ့လာပါကအခက်ခဲကိုအလွယ်တကူကျော်ဖြတ်နိုင်ပြီးအခြားသူ၏အခက်ခဲများကိုကြည့်ပါသင်ငန်းစာယူပါလုပ်ငန်းနှင့်တက်
ပြည်စုံစီသည်ထိုဘင်လုံငန်းလဲအောင်မြင်လာမိထိုကြောင့်အောင်မြင်သူတိုင်းအခက်အခဲကိုမကြောက်ပါအောင်မြင်မှုဤလေကဖြစ်တော့အခက်အခဲကိုရင်ဆိုင်ပါထိုဘင်ဘာသာရေးလုပ်ပါမလုံနိုင်ရင်အားလုံးအားလက်ချိန်အချို့တွင်အားလုံးအေဂျင့်ကြပါစီပွားပါအနည်းဆုံးအိမ်နာတက်ချိန်တွင်ပွားပါထိုထက်အချိန်ရပါကထမင်းစားချိန်တွင်ပွားပါ ပစ္စကားစီချိန်သာမကအချိန်တူလေးများတွင်ပွားပါစိတ်တည်ခဲကိုအေဂျင့်စွာချုပ်ဖြတ်နိုင်ပြီမိတ်ဆွေတို့ဝါစီသည်မကောင်းသောစကားမပြောမိခြင်းကြောင့်ကောင်း၍အောင်မြင်သောဘဝကိုပိုင်ဆိုင်လာမိလူတိုင်းပျော်ရွှင်အောင်မြင်စေလိုသောစေနာရင်းခံ၍လှကဲ့သွဲတည်ကောင်းသည်လှကဲ့သွဲလာပြီပင်ရေ Every moment has permanent happy since be လှကဲ့သွဲပြူဒီစကူ 27 May 2021 phone number 09978836585 Another phone 09946688474. Address 215 First Road, Jagasan Road, Damoy Yangon, Myanmar. Lucky to allow you in the Nanza, Mania the Sanga, Patamada, Jagasan, and Chamyang, Damoy Yangon, Myanmar Nangan. Chamyang Zima Danshi. Phone number got on Yaku, Ku, Ku, Shishi, Dong Chong, Ashinga. Not long out on Yaku, Ku, Chow Lee, Chow Shishi, Lee, Conley. Taramin and Saganan, Bishin Javasi.